ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။နော်အဲ့ဒါကြောင့်မလို့ကျွန်တော်ပြောတဲ့စကားနဲ့သူတို့ပြောတဲ့စကားနဲ့ချင်းဟိုချင်းပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်တို့ပြောတဲ့အထဲမှာလူတွေရဲ့ဘဝပြည့်စည်လာလူတွေရဲ့ဘဝနစ်နာစေလာလူတွေရဲ့အသက်တွေတည်စေလာကျွန်တော်ပြောတဲ့စကားထဲမှာဒါကိုစဉ်းစားတစ်ဖက်ကပြောနေတဲ့လူတွေကလူတွေရဲ့ဘဝတွေပြည့်စည်လာလူတွေရဲ့အသက်တွေတည်စေလာသူတို့ကိုယ်တိုင်ကောသူတို့ထောက်ခံနေတဲ့လူတွေနဲ့တသွေးရဲ့တသားရဲ့လို့ပြောနေကြပေမဲ့ဘသူကမင်းပြန်လာပြီးတော့ PDF တွေနဲ့အတူတူလက်တွဲပြီးတော့တိုက်ပွဲဝင်နေတဲ့လူရှိလို့လဲလော်ဘီတွေပဲလုပ်နေတာလေသူတို့ကနိုင်ကျင်တဲ့သူတွေနိုင်ကျင်တဲ့သူကလက်တွေ့ကြကြအကောင့်ထဲပေါ်အလုပ်လုပ်ရမှာမဟုတ်လားကျွန်တော်တို့ကနိုင်ကျင်တဲ့လူမဟုတ်ကျွန်တော်ကနိုင်ဖို့တိုက်နေရလဲပေါ့နိုင်ဖို့ပြောနေတာလည်းမဟုတ်ကျွန်တော်တို့ပြောနေတာတည်းကိုယ်တိုင်သာအချင်းချင်းအမုန်းတရားတွေနဲ့တတ်ဖြတ်နေတာတွေမဖြစ်တင်လို့မလုတ်တင်လို့ကျွန်တော်တို့ပြောတာနော်ရှင်းရှင်းလေးရကျွန်တော်တို့ပြောတဲ့စကားအမုန်းတရားကင်းကင်းနဲ့တေချာလေးနားထောင်ကြည့်လိုက်လစ်ပြီလစ်ပြီအလုပ်ရှိတယ်ဆိုလစ်ပြီကျွန်တော်တို့ကလူတယောက်ကကျွန်တော်တို့ဆွေးနွေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကသူတို့ရဲ့အရေးရှိအောင်ကျွန်တော်တို့ကဝင်ကြည့်တယ်ဝင်ကြည့်တယ်ဆိုတော့ဘာကြောင့်ဝင်ကြည့်ရတယ်လဲဆိုသူတို့မုန်းလို့မဟုတ်ဘူးသူတို့ကတကယ်နိုင်ငံရေးကိုတကယ်လေ့လာထားတဲ့လူသားလားဒါမှမဟုတ်အစ်စ်နန်းရှိရှိနဲ့စကားပြောလားသူတို့ကမနိုင်တော့ဘယ်လိုပုံစံမျိုးလုပ်တယ်လဲဆိုတဲ့ဟာကိုကျွန်တော်တို့ကကြည့်တာနော်အဲ့ဒါကြောင့်မလို့သူတို့ရဲ့ like တွေကိုကြည့်ကြရအဖြစ်ကျွန်တော်တို့ကသိတာသူတို့မနိုင်တော့လို့ရှင်ပါဖြစ်လေဟာဟာဟာဆိုတော့ပြောမယ်ဆိုတော့ဟိုစကပုံရှိတယ်ဗျာဟိုကလေးချက်လို့ရှင်ငိုတယ်လူကြီးချက်ရည်တယ်ဆိုတဲ့အတိုင်းပေါ့ဟာဟာဟာဆိုမကြီးချင်ပဲရည်ကြချက်တာဟိုနောက်တစ်ခုမပြေနိုင်တော့လို့ရှင်ဟိုအိုးနေခွက်နေစကားလမ်းကြောင်းလွှဲတာတော့ပါတော့ဒါမျိုးတွေလောက်ကြတာကျွန်တော်ဒီမှာအဲ့ဒီလိုမျိုးသူတို့နဲ့သူတို့အုပ်စုနဲ့စကားပြောရမယ်ဆိုလို့ရှင်ကျွန်တော်ကစကားအကုန်လုံးဆင်ထားတယ်ဆင်ထားတယ်ဆိုတော့ကျွန်တော်တို့အဓိကနိုင်ငံအတွက်ကျွန်တော်မြန်မာနိုင်ငံအတွက်ငင်းချမ်းဖို့အတွက်လိုအပ်နေတဲ့မေကွန်းတွေကိုကျွန်တော်တို့ကစာနဲ့စီထားတာသူတို့စကားဘလို့ပဲကြားရတဲ့ဖြက်ပြောဖြက်ပြောကိုမေးရမဲ့မေကွန်းကအစင်လိုက်ရှိပြီးသားဘယ်တော့မှကိုမေးရမဲ့မေကွန်းမပြတ်သွားစီအောင်မပြတ်အောင်ကျွန်တော်တို့ကဒီသူတို့ဘလောက်ပဲစကားလမ်းကြောင်းလွှဲလွှဲဘလောက်ပဲဟိုအာယုံလျှောက်အောင်လှုပ်လှုပ်ကျွန်တော်တို့ကစာနဲ့ရေးထားတယ်ဆိုလို့ရှိရင်ဘယ်ဟာမေးပြီးဘယ်ဟာဆိုတာအကုန်လုံးရှိပြီးသားဒါအကောင်လုံးအစီအစဉ်လုပ်ထားတာပါသူတို့ဘက်ကမိစိမ့်နေတယ်ကျွန်တော်ဘက်ကစိမ့်ဖို့အဆင်သင့်ပဲမေးခွန်းနေပဲမေးသွားမှာဘာလို့လဲဆိုတော့သူတို့ကကျွန်တော်တို့ကမေးခွန်းနေဘာကြောင့်မေးရမလဲဆိုတော့သူတို့ကမြန်မာနိုင်ငံကိုငြိမ်းချမ်းခြင်းတယ်လို့ပြောတာမှမဟုတ်တာမြန်မာနိုင်ငံကိုနိုင်ငံတယ်လို့ပြောတာအဲ့တော့နိုင်ငံတယ်ဆိုတော့ဘယ်လိုလမ်းကြောင်းနဲ့နိုင်မလဲဘယ်လိုလုံးမနိုင်မှာလဲဒါတွေကိုကျွန်တော်တို့ကမေးရမှာနော်အဲ့တော့သူတို့ကိုကြည့်နေတဲ့လူတွေသူတို့ကိုလိုက်ပြီးထောက်ခံနေတဲ့ပြည်သူတွေလည်းနော်ဒီကောင်တွေပြောတဲ့စကားတွေကိုနားထောင်ပြီးတော့ဖြစ်တဲ့မဖြစ်တဲ့ဖြစ်နိုင်မဖြစ်နိုင်တို့ရနဲ့တို့စဉ်းစားပြီးတော့ဆုံးဖြတ်သုံးသပ်သွားလိမ့်မယ်အဲ့ဒါကြောင့်မလို့ဒီကောင်တွေဂျင်းလားမဂျင်းလားဆိုတာပြည်သူကိုသိအောင်ကျွန်တော်တို့ကမေးခွန်းနေနဲ့မေးမှာနိုင်ငံရေးနဲ့ပတ်သက်တဲ့မေးခွန်းတို့လက်ရှိရှောက်လန်းနေတဲ့လမ်းကြောင်းဖြစ်နိုင်မဖြစ်နိုင်ဘာကြောင့်ဖြစ်မလဲဘာကြောင့်မဖြစ်လဲဒါတွေကိုကျွန်တော်တို့ကမေးမှာပေါ့သူတို့ကနိုင်ကျင်တဲ့လူတွေပေါ့နော်သူတို့ကနိုင်ကျင်တဲ့လူတွေဆိုတော့ဟုတ်ပြီသူတို့နိုင်မယ်ဆိုတော့ဘယ်တော့နိုင်မလဲအခုနိုင်နေပြီလို့ပြောမယ်ပေါ့သူတို့ဟုတ်ပြီနိုင်နေပြီလို့ပြောပြီဆိုလို့ရှိရင်မြန်မာပြည်မှာမင်းတို့လက်ရှိဘယ်သူအုပ်ချုပ်လဲမင်းတို့အုပ်ချုပ်နေပြီလားဒါလေးပေါ့ကျွန်တော်တို့ကအဲ့လိုမျိုးဆင့်ငယ်ဆင့်ငယ်နဲ့ကျွန်တော်တို့ကမေးသွားမှာကျွန်တော်ကတော့ကျွန်တော်မေးမဲ့မေးခွန်းတွေကိုကျွန်တော်သူတို့မေးတယ်သူတို့ကိုစားကျွန်တော်အားနဲ့ကျွန်တော်ပြန်ဖြေတယ်ဖြေပြီးတော့ကျွန်တော်သူတို့ဖြေလာမဲ့အဖြေလေးတွေကိုကျွန်တော်ကခံမှန်းပြီးတော့ပြန်မေးမဲ့မေးခွန်းတွေအကုန်ရေးထားတာသူတို့ဖြေစရာတခြားလမ်းကြောင်းတွေမရှိဘူးအာနိုင်မင်းတို့ဘယ်တော့နိုင်မှာလဲဆိုရင်နိုင်နေပြီလေလို့ပြောမှာနောက်တစ်ခုဘာထပ်ပြောမလဲဆိုတော့အရှုံးမပေးသေးဘူးနိုင်နေဆိုတဲ့ဟာမျိုးပေါ့ကျင်းပေါ့ဗျာကျင်းအဲ့တော့မေးစရာတွေအများကြီးပါပဲဒါတွေကသူတို့နဲ့တွေ့မှမေးမယ်တခြားနေအခုတွေကမေးလို့ဟိုအဲ့မေးခွန်းတွေပြောနေလို့ရှိရင်သူတို့ကြောက်ပြီးတော့ကျွန်တော်နဲ့မဆိုင်တော့မနေဘူးမှာအဲ့တော့
မေကုန်းတွေအကုန်ဖတ်ပြလို့ရှိရင်ကျွန်တော်လာမရှိတော့ပဲနေကျွန်တော်ဒုက္ခရောက်အောင်နော်ဒုက္ခရောက်အောင်ဆိုတော့ဒီကောင်လေးနဲ့စကားမပြောပဲနေအောင်ဒီကောင်လေးခေါင်းသုံးလုံးတော့ကိုပေးစားမလို့နော်မေကုန်းတွေအများကြီးရတယ်မေကုန်းတွေအများကြီးရတာဟိုနေပေါ့အောင်ပြီးခဲ့တဲ့ဟို2010ဟိုဘက်မပါဘူးဒီ2010ဒီဘက်ပဲ2010ဒီဘက်အခု2022ပေါ့နော်အခု6လပိုင်းအထိပေါ့အဲ့ဒီတည်းကိုဖြစ်စဉ်တွေဖြစ်တဲ့ဟာတွေဖြစ်လာမဲ့ဟာတွေဖြစ်လာနိုင်တဲ့ဟာတွေနဲ့ပတ်သက်ပြီးတော့မှမိကုန်းနေပေါ့နော်ကျွန်တော်လောက်ထားတာဟုတ်တယ်စူပြလက်ပြက်လို့ပြက်အခုတခါစူကြီးပြက်လို့ပြက်ကျွန်တော်တိုက်ပြီးကအဲ့လိုလူယုတ်မာတွေပေါ့နော်အမှားအမှန်မခွဲခြားတတ်တဲ့လူယုတ်မာတွေတချို့လူတွေကသူတို့လိုချင်တာရှိတဲ့အတွက်ကြောင့်မလို့ဟိုတချို့အဖွဲ့အစည်းတွေကိုငွေကြေးထောက်ပံ့ပြီးတော့မှသူတို့ပြောလိုချင်တဲ့ဟာတွေပြောခိုင်းတယ်သူတို့လိုချင်တဲ့အချက်လက်တွေကိုတတ်တည်အဖြစ်ထွက်ဆိုခိုင်းတယ်အဲဒါမျိုးတွေလုပ်တာအခုအဲ့ဒါပဲအဓိကအဲ့ဒါအခုကျွန်တော်ပြောချင်တဲ့ဟာအဲ့ဒါပေါ့ဒီ UNG CRP ကိုနော် OIC လိုနိုင်ငံမျိုးကဘာကြောင့်ထောက်ပံ့တယ်လဲဆိုတဲ့ဟာကိုကျွန်တော်ပြောတာဒီ ICJ မှာဟိုးကမ်ဘီယာနေတရားဆွဲတယ်ပေါ့အဲ့ဒါ OIC ရဲ့ပတ်စံပေးမှုနဲ့ထောက်ပံ့မှုနဲ့နော်အငှားတရားဆွဲတယ်ပေါ့ဗျာဆွဲတယ်ဟုတ်ပြီဆွဲတယ်ဆိုပေမဲ့တိုင်းသားအုပ်စုလိုက်မပါတော့သူတို့အမှုကအဲ့လောက်အထမမြောက်ဘူးမြန်မာနိုင်ငံမှာလည်းတကယ် genocide ဆိုတာမရှိဘူးနော်ဖြစ်ခဲ့တာလည်းမရှိဘူးဒါပေမဲ့ဒီကလားတွေရဲ့လောက်ကြံဖန်တီးပြီးတော့ဆွဲဆိုတဲ့အမှုအဲ့ဒါကို UNG CRP ဆိုတဲ့အဖွဲ့အစည်းပေါ်လာတော့ UNG CRP အဖွဲ့အစည်းကိုနောက်ပိုင်းနေတော့ထောက်ပံ့မှုတွေပေးပြီးတော့မှကဲသူတို့မတ်လုံးပေါ့ဗျာမတ်လုံးပေးတယ်လို့နောက်ပြီးတော့မင်းတို့ကအစိုးရဖြစ်ချင်တယ်အဲ့တော့ငါတို့နဲ့ပူးပေါင်းငါတို့လုပ်တဲ့လမ်းကြောင်းတွေကိုလိုက်ပြီးတော့မင်းတို့ထောက်ခံနော်အတီးပြုတ်ပေးအဲ့ဒါဆိုလို့ချင်းမင်းတို့နိုင်ငံတကာကနေတော့မှအတိမတ်ပြူလာမယ်အဲ့ဒါဆိုလို့ရှိရင်စစ်အာဏာရှင်ကသူ့အနေနဲ့အလိုလိုကြရှုံးသွားမယ်ဆိုတော့မတ်လုံးနေပေးတာပေးတော့ဟိုကအဟုတ်ထင်တာဗောအယူဂျီစီယာဘေးကငတုံးငအငပိနေရငနတွေကအဟုတ်ထင်ပြီးတော့အာကျွန်တော်တို့နိုင်ငံကရိုဟင်ဂျာတွေကိုအာစစ်တပ်ကနေပြီးတော့မှဟိုလူမျိုးတုံးတက်ဖြတ်ပါတယ်ဘာညာဆိုပြီးတော့ဗောဗျာကပအလဲမှာဒီကောင်တွေကသွားပြောတာပြောလဲပြောခေါ်ဒီ OIC နဲ့เนาะမြန်မာပြည်ကထွက်ပြေးသွားတဲ့ဘင်္ဂလားဒေ့ရနေတော့ခိုးဝင်လာတဲ့ကလားမျိုးနွယ်အဆက်တည်းရနော်အဲ့ဒီနိုင်ငံသားရောက်နေတာဟုတ်ဒီ UNGC ပြကပြောတဲ့စကားတွေတရားဝင်အဖြစ်တိမ့်စီပလိုက်ပြီတိမ့်စီပလိုက်ပြီဆိုတော့သူတို့အတွက်အထောက်အထားရပါပြီနော်ငါတို့ကိုယ်တိုင်ကြီးပြောနေတာဟုတ်နင်တို့ကဘာကမယုံဘူးမို့လားအခုသူတို့တိုင်းရင်းသားတွေကိုယ်တိုင်ငါတို့ဘက်ကနေရက်တည်ပြီးပြောပေးနေတယ်ဒါအမှန်တရားပဲဆိုတော့ဟာသူတို့အတွက်တက်တည်အခိုင်အမာတစ်ခုရတော့လာနော်အဲ့တော့ UNGC ရပေးသူတို့အတွက်မလို့တော့အိမ်မှာမွေးတဲ့ခွေးတော့တော့သူတို့အသုံးဝင်တော့နော် UNGC ရပေးကသူတို့အတွက်တတ်တည်ရသွားပြီနော်သူတို့အတွက်ခံဝင်သွားပြီဝန်ခံသွားပြီဆိုတဲ့သဘောမျိုးအဲ့ကလားတွေကလက်ဆုပ်လက်ခံရထားပြီ UNGC ရပေးကမလို့တော့သူတို့အတွက်နော်အဲ့တတ်တည်ကိုလိုချင်လို့ကလားတွေကဒီ UNGC ရပေးကိုဝင်လုံးလိုက်အဲ့ UNGC ရပေးကခွေးတွေနွားတွေလည်းအားလိုက်တုံးလိုက်ပိန်းလိုက်တာနော်ဟိုကောင်တွေပြောခိုင်းတဲ့စကားတွေပြောဟိုကောင်တွေလှုပ်ခိုင်းတဲ့ဟာတွေလှုပ်အခုအခန့်နေလေခံပြီလေခံတော့သူတို့ကြည့်ပဲခံလားမဟုတ်ဘူးသူတို့ကမခံဘူးခံရတာကျွန်တော်တိုင်းပြည်ထဲမှာနေတဲ့တိုင်းသားတွေအကုန်ခံမှာမပူနဲ့နော်နော်ခင်ဗျားတို့ခဏခဏကျွန်တော်လည်းပြောတယ်မြန်မာနိုင်ငံကိုအာဂျီနိုဆိုက်နဲ့တရားစွဲတယ်မြန်မာနိုင်ငံကိုစွဲတာအမေအွန်လိုင်းပါစွကြည်ပါဆိုပြီးတော့ခေါင်းစီတက်ပြီးဆွဲတာမဟုတ်ဘူးမြန်မာနိုင်ငံကိုဆွဲတာဆွဲတာဖြစ်တဲ့အတွက်ကြောင့်မလို့ဘယ်အစိုးရပဲတက်လာတက်လာနောက်10နှစ်မှပဲတက်လာတက်လာနောက်နှစ်20မှပဲတက်လာတက်လာဒီအမှုကဆွဲရင်ဆွဲသလိုရှေ့တယ်နော်အခုချက်ချင်းခင်ဗျဒီနိုင်မြန်မာနိုင်ငံကိုတရားဥပဒေအရအမိန့်ချမှတ်လို့မရသေးဘူးအခု ICJ မှာဒီပြီးခဲ့တဲ့အခေါက်ဖြစ်သွားတဲ့ဟာကနော်ဒီမြန်မာနိုင်ငံကတင်တဲ့ဟာတွေပြလက်တာပဲရှိသေးတယ်။တော့အမိတ်ရတာမဟုတ်ဘူး။
Any Amishabu, dependent upon not that they taught Harry, a piano again, Naru shout where are Dari Loma, Ja Uma. Not the lame Suyaga, Pedu Vetala, Tala, Suya, Toshiam. May online Siam, Mabu, Suchi Siam, Mabu. Nanga on the Azura, may online Bazo Viroma. Not thinking ba, Tanshuiba, Sujiba, so we are going to be Suera Mabu. And how come out of Tibulu? Mima Nanga on Suera. No, Kamarora, Nadungari, Nabania, Dida, may online Suera, what? May online Baroma. Ma, Kamaro, Ma, John Hula. You own him have been a Pierre on an Ola, Nadilla. Be that kind like that, Kamaro. No? Kamaro, I love you like a man nominate. Nang on the Asura. May online on the Asura move, so will the Asura move. Suchi you the Asura move, Nang on Suenida. Kamaro, I love Nali Lazaro, the nominate, Kamaro, Valo nominate Lazaro. Kamaro, the Madi Madade Ludi, Bure, Kamaro, Layo now. You know Babile. No? Oh, Jagansa, O Dodolo, Kamaro Boa. Kamaro together, to get the Nazia, the Rawari, Emma, Kamaro, ni bait, ni bait, ni jump, ni pie. To get the Nazia, the Rawari. Kulu do a Louis Bahamalemdi, go talk and talk and move about talk and Malemdi. A yay, Mamadi, a cow Mamadi, Kamaro. Kamaro, Bolivian, let's go. Payam, Mapido, Taumu, Kamaro, Google, and Nija. Now some put to alarm at Taumu and theaters with the Shania of him. No? Chida, Kamaro, the mind to the Kamaro pure at the mime, no? The mime of Kamaro, Chani Gamma. Kamaro, Churu, Chani Gamma. Churu pure as a guardi, the mime, Chani Gamma, Pedro, Kamaro, a lawyer, Kamaro, a Piosu jetty, let the mime, Chani Gamma. Tamanga cheap, lalim, Kamaro Piora, Kamaro Sura, Kamaro Loda, Ga, Amandiala, General Pioni, Suri de Haria, Amandiala, Tamaima, Chani Gerim. No, Tamaya Sophia Billim. No, Kamaro take video, Tamai Chan Yenegoli. No, Tamaima, Hiro Ibaro, and we would all aim up a loop bow and get a baro, Tamayo, Mio, oh, Clam Mio, Vidoma, Fita Nijare Hari, a good dolema Zika de Mola, eh? Tamai on lamb you will be a feet and yale. Lolo zero menu PDM are Zika ni mona. Huh? Tam. Oh, she will be a feet and yale. Lolo zero Zika ni da. Huh? A year of om onom di wuma. PDM are little zero on me. Huh? Menu pure in a majao. Huh? Feet and my name, Madonna, PDM are Zika ni. Ra. No, you don't like him, Benny Harry, blue, look, I get about blue power, and I get about the my mom, middle low maple. Feed that, we don't. Huh? Feed that Zika, mama. Hm? Zika, Nijabi. No, you don't like it, I'm all over you. Hm? Zee, on around, ne uno. The show more money, that deals on money, that Zika, Nijabi. Hm? By Gigi Lane. ကဲပြမင်းတို့အဲ့လိုဖြစ်တဲ့ဘဝကိုစားနာတယ်အဲ့လိုတွေမဖြစ်စေချင်ဘူးเนาะငါတို့လည်းဒီထက်တော့ပူမပြောနိုင်တော့မင်းတို့ဘဝတွေလမ်းမှန်ရောက်ဖို့အတွက်ကိုဘာလို့လဲဆိုတော့မင်းတို့ဘဝတွေလမ်းမှန်ရောက်ဖို့အတွက်ကိုငါတို့ပြောတဲ့လူနဲတယ်မင်းတို့ဘဝတွေကိုလမ်းမှန်ရောက်လမ်းမှန်ကိုရောက်ဖို့အတွက်ကိုတွန်းပို့တဲ့လူပြောတဲ့လူကများတယ်အဲ့တော့ငါတို့လည်းငါတို့နိုင်တယ်လို့ငါတို့နိုင်တဲ့
့ငါတို့နိုင်တဲ့လောက်ပြောပေးနေမယ်ဒါပေမဲ့မင်းတို့ရွေးချယ်တဲ့လမ်းကြောင်းကမင်းတို့နဲ့ပဲဆိုင်တယ်မင်းတို့နဲ့ပဲတက်ဆိုင်တယ်နော်ငါတို့ကဖြစ်တဲ့မဖြစ်တဲ့နာတွေကိုမင်းတို့ရေလမ်းကြောင်းတွေချပြတယ်နော်ဂျုံတွေးရတဲ့နော်ဂျုံတွေးလာခဲ့ရတဲ့ပေါ်မှာမူတည်ပြီးတော့အတွေ့အကြုံတွေမင်းတို့ချပြတယ်ပြောပြတယ်နားမထောင်တည်နားထောင်တည်မင်းတို့ပိုင်နော်အဲ့တော့ဒါတွေအားလုံးတမိုင်းမှာခြံနေခဲ့မှာငါတို့ပြောတဲ့စကားတွေကရုပ်မာတယ်ကောက်ချစ်တယ်ဆိုရင်လည်းဒါတမိုင်းမှာခြံမှာ
minu tau kan ni dia turu, minu aku ni dia turu juga, biar sekarang dia yuk mara kau cik dia soalnya, tamai macam mana? No, berdua kau si jenuh biar ale, berdua susu jenuh biar ale, berdua time bi pia ni ale, berdua time bi ko, macam apa orang kau ni ale sura, tamai macam kau cik ni ke mana? Ngaruh ni tiga dua ye nama, tamai macam kau cik apa? No, kalau tiga tu, lima tu, mampu aku ni tiga macam ni, no? Nak bayar miba ni, yang gue pelak pih deh, no? Hello, jangan amian itu membaca muka miba mana macam ini nama, menu yudhara, menu ye, mengmar ni muka, menu ye seni miar ni, ngengi yo yo ini, si dia tu bersih maba, hello, senjano, ngaruh adore ma, ayuji itu ada begini dah, ngaruh ye gangwa betul orang ni bide sudo. Tamin lebian leji layba om lawan no minum apa? Tada, no minum siapa? Siapa tamin do bangam ni ni lu biola arabo? No naga wujud do le teri dah, no minum kau pak wujud ma om hari sih no desu hari biola. Ada siapa? Siapa mem ni ni? No siapa? Tu mian tu mian abu senam ni naga kau tu mian betul orang le kap minum kau ni. Nene songzai on le la on, time biaya sih ni tak kau nak mahu. Dolai bi dua le sebiji bawa, mana biar le segunian bawa. Dolai ini bi dua le sebiji bawa, mai mah jubi le bawa, lapai ni berci di le, ah, ye kian pi le sebiji dua kau dua le. Ah, dolai bi dua, mana segu, ngapu biar. Dolai bi dua bi sebiji lah, wen jual jual ni le enjian le bawa. Eh lepian lepian, eh memba kali ni aku tu orang buih dah, nama minum time babi, no, tela. Eh kali dia atau lagi bagi ini sudah, mana minum wine biar cuni mabuk kan, no, no. Dah mem, eh minum atau lagi bagi itu komen. Tada mimi ni dia, mau pilih mau ni mau beri bahan bahan mabuk kan, no. เปลี่ยนอะไรเปลี่ยนอะไรหมดตัวเสกเองเนี่ยใช่ไหมโอ้ยมาเข้าใจมือเลยเพียงอย่างเดียวนั่นลุลุยาวเปลี่ยนอะไรเชื่อตัวเองไม่ได้เชื่อนะนักก็กดตัวเองตัวเองไม่มาไม่ได้จ้าวอะไรเท่าเปลี่ยนอะไรหาได้เปลี่ยนหรอวะเก๋อารมณ์ซาซาเอะเซนปิจ้าบ้าเจี๊ยบเนาะยูซาจ้าบ้าเนาะ ลูกยงมาเรียรอมีมีลูกยงมาบีรอมาเนาะมีมีลูกมาบีรอมายงมาเป็นสมบูรณ์ตัวกูต้องอะไรเป็นบีบีแล้วยังนี่ชาเป็นนี่บีไอ้รอบีเรนเนี่ยมาสิเดียบีดูเรียเป็นที่พิลลานนั่งเนี่ยโจซัดเดียวกูว่าเนี่ยกูที่เดียร์เรนี่เชื่อมโยงช่างช้าจะบุบย้อนมาเลยพอรู้เรื่องสุดแล้วเนาะที่ลูกยงมาเรียมีเป็นเบมัวลูซูลูเวียร์อยู่ไม่ค่อยแม่ บอกว่าในเรื่องบุญในเจ้าชายไหมเนาะตุลูกูรู้สึกว่าเส้นทางเรามันมั่วกูบอกว่าพี่ดีเกิดกูช่วยคนนี้บ่แล้วพี่บอกว่าพี่เทมสุภาพสุไอ้ที่เกิดหน้ามาลูเลงอายุสี่ยันเลยลูเลงอายุเสียสี่เลยตุลูพี่มาบ่เนาะพี่ดูยูไซมันบ่ที่การตุลูยันตุจ้าบุเที่ยวเนี่ยจ้าบุอ่ะที่การพี่ดูต้องเลี้ยวแต่เป็นอะไรตุลูยูไซมันบ่ เนาะอะไรอยู่ตัวไล่มาตัวนี้จะเปลี่ยวลาบีเออเอาซะใครอยากยูไซบาลูกไปจันโอรอเปลี่ยวจีเน่เนาะเชิงใจน่ะคู่เราสร้างมาไปจันโอเลยเชิงใจน่ะคู่ที่บางจอลาบีส่วนน่ะจันโอรอเรียนมีมาบีมาชิมาบ้าเนาะจันโอเรียนมีมาบีมาชิมาบ้าเชิงใจน่ะเลือกคู่ที่จันโอรอสร้างจีเน่ เฮ้ยเด้อเฮ้ยเด้อไอ้ที่เชื่อสุดยามาวะปุ๊บดูแลเชื่อเล่นไม่รู้มาไม่ยาวหรอกกูมาไม่ดีเนาะฮะแต่เชื่อจันโอ้เด็กแก่เปล่าวะเชื่อในที่คู่สองจีเลยสองจีเลยสุดแล้วก็ที่นัทท้องนั่นเสียตรงกันตัวยูเก้าเป็นลมไม่รู้เปล่าวะอ้าวไอ้ที่เชื่อในคู่จันโอ้สองจีเลยได้บีเอ
ဒီညအေးချမ်းမှုဘယ်လောက်ထိတစ်ဖက်ကလုံမလဲပေါ့နောက်တစ်ဖက်ကလည်းဘယ်လောက်ထိစူပူမှုထပ်လုံလာနိုင်မလဲအဲ့ပေါ်တစ်ခုကျွန်တော်စောင့်ကြည့်တယ်စောင့်ကြည့်ပြီးတော့လိုအပ်လာလို့ရှိရင်ကျွန်တော်ပြန်လာမှာပါတိုင်းပြည်တပြည်လုံးအတွက်တော့ကျွန်တော်မလုံနိုင်ဘူးဒါပေမဲ့တရှုပ်နေရာလေးတွေမှာကျွန်တော်လုံနိုင်တဲ့ဘက်ကကျွန်တော်လုံမှာပါလူတွေရဲ့အသက်မသေးရေးဘဝတွေမပြတ်ရေးအတွက်တော့အ
တွေအသက်တွေတည်အောင်တော့ကျွန်တော်မလုပ်ပါဘူးအဓိကသူများမတက်အောင်နော်လူရုပ်မှာအကျက်ဖက်အကျက်ဖက်လူရုပ်မှာတည်းရဲ့လက်ကနေတော့မှအေးစစ်စစ်အေးချမ်းချမ်းနေခြင်းနဲ့လူတွေနော်အေးချမ်းချမ်းနေလို့ရအောင်ကျွန်တော်တက်နိုင်တဲ့ဘက်ကတက်နိုင်တော့လာပြန်တော့ပါကိုထမင်းကိုစကြီးတော်ငွားကြီးတော်နွားအငှပြန်ကြောင်းပါပေါ့နော်အခုလောလောဆယ်ကတော့ဟိုငပိတဲ့အိတ်နေလို့ကျွန်တော်တို့စားတယ်တွေကခွေးမောင်းပေးနေရတာနော်တစ်ချိန်ကျရင်လိုအပ်လာတယ်ဆိုရင်တော့ကိုထမင်းကိုစပြီးတော့ကြီးတော်နွားအငှကြောင်းအောင်ပါပေါ့လိုအပ်လာရင်ကျွန်တော်ပြန်လာမှာပါကျွန်တော်တယောက်ပေါ့နော်ကျွန်တော်တယောက်ကျွန်တော်တယောက်ပဲကျွန်တော်အာမခံတယ်ကျန်တဲ့တူတော့ကျွန်တော်အာမမခံဘူးနော်ကျွန်တော်ပြန်လာမှာပါ။နော်အတိုင်းကတစ်ခုအတိကျွန်တော်စောင့်နေတယ်။ဒီ2023ပေါ့သူတို့ရွေးကောက်ပွဲလုပ်မယ်ဆိုတော့2023ကိုကျွန်တော်စောင့်ကြည့်မယ်။စောင့်ကြည့်ပြီးတော့မှအဲ့ရဲ့နော်အဲ့အနေတော့မှရလာမယ်ရလက်ဒီပေါ်မှာမူတည်ပြီးတော့ကျွန်တော်ပြန်လာသည့်ပြန်လာမသည့်အဲ့ဒါပေါ့အဲ့ပေါ်မှာသွားမှာပေါ့ပြန်လာသည့်ပြန်လာမသည့်ဆိုတော့အတိုင်းပြအေဂျင့်ရဲ့ဘက်ကိုဥတီသွားနေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့မလိုတော့လေနော်အေဂျင့်ရဲ့ဘက်ကိုမသွားဘူးဒီတက်ပို့ဆိုးလာတဲ့လမ်းကြောင်းဘက်ကိုသွားရဲဆိုရင်တော့ကျွန်တော်တို့နိုင်တဲ့ဘက်ကနိုင်တဲ့လောက်ပြန်လာလို့ပြန်ပြီးတော့မှနော်အာကိုနဲ့ဟိုဘယ်လိုပြောမလဲရင်ဘတ်ချင်းတူတဲ့လူတွေစုပေါင်းပြီးတော့ပေါ့နော်လှုပ်တင်လှုပ်တိုက်တာလေးတွေကိုနော်အေဂျင့်ရဲ့နဲ့လှုပ်သွားမယ်နော်ကိုယ်နဲ့ရင်ဘက်တူတဲ့လူတွေပေါ့နော်စူပေါင်းပြီးတော့မှအကျမ်းမဖက်တဲ့ဤလူတွေရဲ့အသက်တွေရဲ့မတည်တဲ့လမ်းကြောင်းနဲ့ဘဝတွေမပြတ်တဲ့လမ်းကြောင်းနဲ့နော်ပြန်လာပြီးတော့မှကျွန်တော်လှုပ်မှာပါအဲ့လိုကျွန်တော်ပြန်လာမယ်ဆိုလို့တချို့ကပုံကြီးရှဲရကြမယ်ဤပိတ်ဤပိတ်များရှိသေးတယ်အပြန်ပြီးတော့တတ်မယ်ဖြတ်မယ်ဆိုတဲ့အတွေးမျိုးတွေးမှာမဟုတ်ပါဘူးလူတွေရဲ့အသက်မတည်အောင်ကျွန်တော်တို့လှုပ်မှာပါနော်တရားဥပဒေဘောင်ကျော်ရင်တော့တရားဥပဒေအရအရေးယူလို့ရအောင်ကျွန်တော်လုပ်မယ်ပြီးတော့လက်စားတဲ့သူတွေပြန်လာဖြစ်တယ်ဆိုရင်ပေါ့နော်တိုင်းပြည်ကပို့ပြီးတော့မှစိုးသွားတယ်ဆိုရင်ပြန်လာမှာပါပြန်လာဖြစ်တယ်ဆိုလို့ချင်းအကျင့်ပြတ်ချစားတဲ့ဝန်ထမ်းတွေထီထီရောက်ရောက်ကျွန်တော်တို့လုပ်နိုင်အောင်ကြိုးစားမှာပါရင်ဘတ်ချင်းတူတဲ့လူတွေနဲ့ပေါင်းပြီးတော့အဲ့ဒါကိုတော့ကျွန်တော်ဂရုပေးတယ်ကျွန်တော်ပြန်လာမယ်တိုင်းပြည်ဒီထက်ပို့စိုးသွားမယ်ဆိုရင်နော်အဲ့တော့ကျွန်တော်တော့ရင်ဘတ်ချင်းတူတဲ့လူတွေပေါ့နော်ရင်ဘတ်ချင်းတူတဲ့လူတွေဆိုတာကျွန်တော်တို့အချိန်ယူပြီးတော့စောင့်ရတယ်လေအချိန်ယူပြီးတော့စောင့်ရတယ်အချိန်ယူပြီးတော့မှလေ့လာရတယ်တချို့လူတွေကတော့ငငယ်တွေကပေါင်းခဲ့တဲ့လူတွေရှိတယ်လေနောက်အခုကြီးမှပေါင်းတဲ့လူတွေလည်းရှိတယ်ရင်ဘတ်ချင်းတူတဲ့လူတွေတကယ်အလုပ်လုပ်တဲ့သူတွေတိုင်းပြည်အတွက်တကယ်ပါဝင်တဲ့လူတွေရှိပါတယ်နော်အဲ့လိုလူမျိုးတွေနဲ့ပြန်ပြီးတော့လက်တွဲပြီးနိုင်တဲ့ဘက်ကကျွန်တော်လုပ်ပါမယ်เนาะဒါဂတိပေးတယ်2023ရဲ့ရလက်ပေါ်မှာမူတည်ပြီးတော့ကျွန်တော်လုပ်လုပ်မယ်ဆရာကြီးတော့မဟုတ်ဘူးဗောဗျာတိုင်းပြည်တပြည်ငြင်းငမ်းဖို့အတွက်ဆိုတော့ရှင်ဥပမာအပြပြောမယ်ဆိုရင်တော့အာဖျားတယ်ဖျားတစုတည်တဲ့အခါမှာကျွန်တော်တို့ဖျားတစုကိုတစုလုံးပြီးအောင်ကျွန်တော်တယောက်တည်းမတည်နိုင်မင်းနဲ့ဖျားတစုတည်တဲ့အခါမှာကျွန်တော်တယောက်ကအုတ်တစ်ချက်တဲတဲ့ပွင့်အနေနဲ့ပါဝင်မယ်ဆိုတဲ့ဟာကိုပြောပြတာကျွန်တော်တယောက်တည်းမလုပ်နိုင်ပါဘူးမြန်မာနိုင်ငံငင်းညံ့အောင်နော်ငင်းညံ့အောင်လုပ်နေတဲ့လူတွေကိုကျွန်တော်တို့တဒက်တအားပါဝင်ပြီးတော့ကိုညီအားဖြည့်တဲ့အနေနဲ့ကျွန်တော်သွားမယ်ကဲအားလုံးမျိုးများဒီနေ့ကျွန်တော်ပြောတဲ့အခုနောက်ပြောတဲ့ဂရုစကားကိုခင်ဗျားတို့မှတ်ထားတိုင်းပြည်ဒီတဲ့ဆိုးသွားရင်ကျွန်တော်ပြန်ကိုရောက်လာလိမ့်မယ်နော်အဲ့ဒါကျွန်တော်ဂရုပေးတယ်ကျွန်တော်မဟုတ်ဘူးဆိုလို့ချင်းဒီဥစ္စာကိုစိတ်ထားလိုက်ဒီနေရာလေးကိုဖြတ်ပြီးတော့ download လုပ်ယူလာလိုက်
နော်2023ရဲ့ရလက်ပေါ်မှာမူတည်ပြီးတော့နော်ဒီတဲ့ပူဆိုးသွားမယ်ဆိုကျွန်တော်ပြန်လာမယ်ကျွန်တော်ပြန်လာမယ်ပေါ့